အမျိုးသားပညာရေးဥရေပြင်ဆင်ရေးတပိတ်မောက်ကျောင်းသားတွေကိုလက်ပရန်မျိုးမှာရဲတပ်ဖွဲ့ကအကြမ်းဖက်ရိုက်နှက်ဖမ်းဆီးခဲ့မှုအပေါ်ပြည်ပရောက်မြန်မာတွေကကန့်ကွက်ဆန္ဒပြမှုတွေပြုလုပ်လျက်ရှိတယ်လို့သိရပါတယ်။ဒီလိုကန့်ကွက်ဆန္ဒပြမှုတွေကိုမလေးရှားနိုင်ငံ၊ဂျပန်နိုင်ငံ၊အမေရိကန်ပြည်ထောင်စု၊ဩစတြေးလျနိုင်ငံနဲ့ကနေဒါနိုင်ငံတို့မှပြုလုပ်ခဲ့ကြတာဖြစ်ပါတယ်။နိုင်ငံတော်သမ္မတဦးသိန်းစိန်ရဲ့မတ်လ12ရက်နေ့ကနေ13ရက်နေ့ထိတွားရောက်ခဲ့တဲ့မလေးရှားနိုင်ငံချစ်ကြည်ရေးခီးစဉ်မှာလဲနိုင်ငံတော်သမ္မတတဲခိုနေထိုင်တဲ့ဟိုတယ်အနီးမှာမလေးရောက်မြန်မာအဖွဲ့အစည်းတွေကတပိတ်မောက်ကျောင်းသားတွေအချမ်းဖတ်ဖြိုခွဲခံရမှုနဲ့ပတ်သက်ပြီးကြံ့ကွက်ရှုတ်ချတဲ့စာရွက်တွေကိုကက်ကဆန္ဒပြခဲ့ကြပါတယ်။ဒါအပြင်အမေရိကန်နိုင်ငံနယူးယောက်မြို့မှာတော့အမေရိကန်ရောက်မြန်မာတွေစုပေါင်းပြီးကျောင်းသားတွေကိုဝန်းရံကြကျောင်းသားတွေကိုအကြမ်းဖက်မှုချက်ချင်းရဲဆန္ဒပြကျောင်းသားတွေကိုချက်ချင်းလွှတ်ကျောင်းသားတွေအတွက်တရားမျှတမှုပေးပါစတဲ့အကြောင်းအရာတွေကိုအင်္ဂလိပ်ဘာသာနဲ့ရေးသားထားတဲ့စာတန်းတွေနဲ့မြန်မာဘာသာနဲ့ရေးသားထားတဲ့စာတန်းအချို့ကိုကန်ဆောင်ကတပိတ်မောက်ကျောင်းသားတွေကိုအကြမ်းဖက်ဖြိုခွဲခံခဲ့ရမှုကိုကန့်ကွက်ကြောင်းဆန္ဒပြခဲ့ကြတယ်လို့သိရပါတယ်အမေရိကန်နိုင်ငံဝါရှင်တန် DC ရှိမြန်မာတန်ယုံရှိမှာတော့မတ်လ13ရက်နေ့က1988ခုနှစ်မှာအာနာပိုင်တွေရဲ့အင်အားသုံးဖြိုခွင်းတာကြောင့်ကြာဆုံးခဲ့တဲ့ကျောင်းသားကိုဖုံးမော်နဲ့ကိုဆိုးနိုင်တို့ကို28နှစ်မြောက်အောင်မြင်ခြင်းအထိမ်းအမှတ်နဲ့လက်ရှိမှာဖမ်းဆီးခံထားရတဲ့ကျောင်းသားတွေဝန်းရံသူတွေကိုပြန်လွှတ်ပေးရတဲ့အတွက်အမေရိကန်ရောက်မြန်မာအချို့ကဆန္ဒပြတောင်းဆိုမှုတစ်ခုပြုလုပ်ခဲ့ပါတယ်ဒါအပြင်ကနေဒါနိုင်ငံအိုတာဝါရှိမြန်မာတန်ယုံရှိမှာလည်းမတ်လ13ရက်နေ့မှာပဲကနေဒါရောက်မြန်မာတွေကကျောင်းသားတွေကိုအကြမ်းဖက်ဖမ်းဆီးမှုတွေအပေါ်ကြံ့ကွက်ရှုတ်ချကြောင်းနဲ့ကျောင်းသားတွေအပါအဝင်ဖမ်းဆီးထိန်းသိမ်းခံပြည်သူတွေအားလုံးပြန်လွှတ်ပေးဖို့ဆန္ဒပြခဲ့ကြပါတယ်။ဩစတြေးလျနိုင်ငံကင်ဘာရာမြို့ရှိမြန်မာတန်ယုံရှိမှာမတ်လ13ရက်နေ့ကပြုလုပ်ခဲ့တဲ့ဆန္ဒပြမှုမှာတော့ကချင်၊ကရင်နဲ့မွန်တိုင်းသားတွေပါဝင်ခဲ့ပြီးဖမ်းဆီးခံကျောင်းသားတွေကိုချက်ချင်းလွှတ်ပေးဖို့2008ဖွဲ့စည်းပုံအခြေခံဥပဒေဖျက်သိမ်းပေးဖို့စတဲ့ကြွေးကြော်မှုတွေဟောပြောမှုတွေကိုပြုလုပ်ခဲ့ကအင်္ဂလိပ်ဘာသာနဲ့ရေးသားထားတဲ့ပညာရေးလွတ်လပ်ခွင့်ပေးဆိုတဲ့စာတန်းတွေကိုလည်းကန်ဆောင်ဆန္ဒပြခဲ့တယ်လို့သိရပါတယ်။ဂျပန်နိုင်ငံမှာတော့မတ်လ13ရက်နေ့က28နှစ်ပြည့်မြန်မာနိုင်ငံလူအခွင့်အရေးနေ့ကိုဖုံးမော်ကြာဆုံးသောနေ့အထိမ်းအမှတ်နဲ့ကျောင်းသားတွေကိုအကြမ်းဖက်ဖြိုခွဲခံရမှုပေါ်ရှုံချကြောင်းဂျပန်ရောက်မြန်မာတွေကတိုကျိုမြို့မှာခြိတက်လမ်းလျှောက်ဆန္ဒပြခဲ့ကြပါတယ်။ဒါအပြင်မတ်လ15ရက်နေ့မှာတော့ဖမ်းဆီးခံကျောင်းသားတွေနဲ့ပြည်သူတွေလွတ်မြောက်ရေးဆုတောင်းပွဲကိုဂျပန်နိုင်ငံကမာကူရဖျားမှာဂျပန်ရောက်မြန်မာကျောင်းသားတွေကစုပေါင်းပြုလုပ်သွားမယ်လို့သိရပါတယ်